မြန်မာနိုင်ငံလုံးလည်ရေးကြိုးပမ်းမှုသမိုင်းမှာပင်လုံစာချုပ်ဆိုတာခြံလက်ခဲ့လို့မရတဲ့အထင်ကရသမိုင်းမှတ်တိုင်တစ်ခုပဲဖြစ်ပါတယ်။အမျိုးသားကောင်းဆောင်ကြီးဗိုလ်ချုပ်အောင်ဆန်းကတောင်တန်းနယ်ပြည်မှာတစုတစည်းတဲ့လွတ်လပ်ရေးရလိုတဲ့ဆိုတာကိုသက်သေပြဖို့အတွက်တိုင်းရင်းသားကောင်းဆောင်တွေနဲ့ရှမ်းပြည်နယ်တောင်ပိုင်းပင်လုံမြို့မှာလက်မှတ်ရေးထိုးပွဲတစ်ခုပြုလုပ်ခဲ့ပါတယ်။ပင်လုံစာချုပ်ချုပ်ဆိုစဉ်ကပါဝင်ခဲ့သူအများစုဟာအခုအချိန်မှာတော့တက်ရှိထင်ရှားရှိသူမရှိသလောက်ပဲနေပါသွားခဲ့ပါပြီ။ဒါပေမဲ့တယောက်တော်သူကတော့ကြံ့နေပါတယ်။ဗိုလ်ချုပ်အောင်ဆန်းကပင်လုံစာချုပ်လက်မှတ်ထိုးဖို့ရှမ်းပြည်နယ်ရောက်လာစဉ်အတွင်းတောင်ကြီးပင်လုံတောင်ကြီးအသွားအပြန်ခရီးကိုကိုပိုင်ကားနဲ့မောင်းပို့ပေးခဲ့သူဥဖရခန်းကဥခန်းပဲဖြစ်ပါတယ်။အဲ့ဒီအချိန်ကရှမ်းပြည်နယ်ပြည်သူလွတ်လပ်ရေးအဖွဲ့ချုပ်အမှုဆောင်အဖြစ်တာဝန်ယူထားတဲ့ဦးခန်းကဗိုလ်ချုပ်အောင်ဆန်းကိုမြေသူတာဝန်ပေးချက်မှမဟုတ်ပဲကိုယ်အသိစိတ်နဲ့ကိုလိုက်ပို့ပေးခဲ့တယ်လို့ဆိုပါတယ်။ဒါမျိုးလားဆိုရင်ဂျစ်ကောပဲအင်္ဂါဂျစ်ကောနဲ့လိုက်ပို့တယ်။ကိုယ်စစ်သားတွေကိုလိုက်ပို့တာအဲ့ဒီဓာတ်ပုံတန်းတော့အဲ့ဒီဓာတ်ပုံမှာအင်္ဂါနဲ့အဲ့ဒါပင်လုံးအသွားမှာရဲဓာတ်ပုံပဲအဲ့ဒါရပါလာပြည်သူလွတ်လာရေးဖွဲ့ချုပ်ပြည်သူလွတ်လာရေးဖွဲ့ချုပ်မှာအမှုဆောင်လူကြီးတယောက်ဖြစ်တဲ့မမပြည်အထံကနိုင်ငံရေးကောင်းဆောင်တော်တော်များများဗိုလ်ချုပ်အောင်ဆန်းနဲ့အတူတူသူအဖွဲ့ဝင်တွေပါသလိုဥလိုလိုလည်းတော်ပါတယ်ရှမ်းပြည်နယ်တကယ်လုံးအစလုံးတို့လာကြတယ်ပို့ဆောင်လို့လည်းအဖွဲ့တွေလူကြီးတွေလည်းပါတယ်စပေါ်တွေကတချို့ကသဘောတူတော့ပါလို့မပူတော့လည်းပါတယ်ဘောကျောင်းဆန်းနဲ့အကျိနဲ့ဆွေးနေတယ်ဘောကျောင်းကကျွန်တော်နဲ့လွတ်လပ်ရေးသူယူမယ်လွတ်လပ်ရေးယူပြီးခဲတော့ဆိုင်နဲ့ခွဲချင်ခွဲပါအဲ့တော့ခုနကပြောတဲ့စကားပဲအဲ့တော့ညောင်စစ်စောကဟာဘောကျောင်းခွဲတဲ့စကားကိုပြောနေပေါင်းတော့ပေါင်းတယ်ဘူးကျွန်တော်ဘယ်တော့မှခွဲဘူးလို့ပြောတာဘောကျောင်းအောင်ဆန်းကိုကားမောင်းလိုက်ပို့ပေးခဲ့တဲ့ဦးခန်းက1950ကနေ1960ခုနှစ်အထိ10နှစ်တာမြောက်ရှမ်းပြည်မြူနစ်စပယ်အဖွဲ့ဥက္ကဋ္ဌမြို့တော်ဝင်အဖြစ်တာဝန်ထမ်းဆောင်ခဲ့သူဖြစ်ပါတယ်။ဒါပေမဲ့1962ခုနှစ်တော်လှန်ရေးအစိုးရတက်လာချိန်မှာတော့ဦးခန်းဟာဖက်ဒရယ်အရေးလှုပ်ရှားသူလို့ဆိုပြီးတော့အာဏာရှင်တွေရဲ့ထိန်းသိမ်းမှုကိုခံခဲ့ရပါတယ်။ဦးခန်းဟာအင်းစိန်ထောင်မှာ10နှစ်ခန့်ထောင်ကျခဲ့ပြီးတဲ့နောက်ထောင်ကနေလွတ်လာပေမဲ့လည်းတောင်ကြီးကိုချက်ချင်းမပြန်ရသေးပဲရန်ကုန်မှာခြေကျုံနဲ့6နှစ်ထပ်နေခဲ့ရသေးတယ်လို့ဆိုပါတယ်။ပြည်သူလွတ်လာရေးဖွဲ့ချုပ်မှာကျွန်တော်တို့ဩဂရာယီဥတေရုအခုတရားဝမကြတော့ဥတေရုမိတ်ဆွေတွေနဲ့တို့ကျွန်တော်နိုင်ငံရေးလို့တော့ဥနေဝဲဆိုတဲ့ထက်မှာဖက်ဒရယ်ထက်မှာပါတယ်ဆိုပြီးတော့ရင်းအင်းစင်မှာ10နှစ်လောက်ကြာပါတယ်အဲ့တော့အင်းနေမှာ10နှစ်ကြာပြီးတော့ရန်ကုန်မြို့မှာက6နှစ်လောက်နေရတယ်အဲ့ဒီနောက်မှာတော့ဥခန့်ဟာဇာတိတောင်ကြီးမြို့ကိုပြန်လာပြီးစီးပွားရေးလုပ်ငန်းတွေကိုပဲတစိုက်မမက်လှုပ်ဆောင်ခဲ့ပါတော့တယ်ဖက်ဒရယ်အရေးကြောင့်ထောင်ကျခဲ့တဲ့ဦးခန့်ဟာအခုအချိန်မှာဖက်ဒရယ်အကြောင်းပြန်ကြားလာရတဲ့အတွက်လဲဝမ်းသာခြင်းနဲ့ရကြောင်းပြောပါသေးတယ်။လာမယ့်2015မတ်လဆိုရင်အသက်တရာပြည့်တော်မယ့်ဦးခန့်ဟာလက်ရှိတောင်ကြီးနေအိမ်မှာသားသမီး၊မြေ၊မြစ်တွေနဲ့အတူနေထိုင်ရင်းဘဝရဲ့လက်ကျန်အချိန်တွေကိုအေးဆေးစွာဖြတ်သန်းနေပါတော့တယ်။အဲ့တော့ဇီးပေါ်ရတဲ့သားရီယာ၊သမီးရီယာ၊သူသားရီယာလုံးနေတဲ့အဲ့တော့အကောင်တွေနဲ့ဘာမှမလုပ်အေးဆေးပဲနေနေတယ်ဟုတ်လို့ဗေဒမလည်းဘာသာရေးလည်းထူးထွေးမလုပ်နိုင်ဘူးနိုင်ငံရေးတော့ဝေးကြီးပဲဘာမှမလုပ်ဘူးသူတို့ပြောရင်ဘယ်ဖွဲ့စည်းမှမပါတော့ဘူးကိုကျမရေးကြည့်တဲ့နေကောင်းတဲ့ကျမတဲ့အဲ့တော့အကောင်အသေးရဲနဲ့တရားလုံးဝမဆွတရားဝင်ရှိတော့